အားလုံးပဲမလားခင်ကျွန်တော် Telegram blog ကနေပြီးတော့ပြန်လဲကြည့်ဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ပြောပြပြီးတော့မယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ဒီ Facebook page တစ်ခုကျွန်တော်တို့အလွယ်တကူဘယ်လိုမျိုးဖွင့်လို့ရမလဲဆိုတဲ့အကြောင်းလေးကိုဒီနေ့မှာတော့ကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ဘယ်လိုသွားမလဲဆိုရင်ကျွန်တော်တို့ Facebook account တွေကိုကျွန်တော်တို့သွားပါမယ်ဒီလိုကျွန်တော်တို့ Facebook account နဲ့ရောက်ပြီဆိုရင်ကျွန်တော်တို့ကဒီဘေးမှာကျွန်တော်တို့ကဒီအကြောင်းလေးသုံးဖို့ရှိရပါတော့ကျွန်တော်တို့ ID ကိုဆက်သွားပါမယ်ဒီတွားပြီးလို့ရှိရင်ကျွန်တော်တို့ဒီပါပေါ့နော် page ဆိုတာကျွန်တော်တို့ရှိပါတယ်ဒီကောင်လေးပေါ့နော်ဒီကောင်လေးကိုကျွန်တော်တွေ့ပြီဆိုရင်ဒါလေးကိုကျွန်တော်တစ်ချက်နှိပ်ပေးပါမယ်နှိပ်ပြီးတော့ဒီဆိုရင်ကျွန်တော်တို့ဒီအပေါ်မှာပေါ့နော်ဒီအပေါ်မှာဒီမှာဆိုရင်ဒီ live page ဆိုတာရှိတယ်ကျွန်တော်တို့ဒီမှာ create ဆိုတာရှိရပါတော့ကျွန်တော်တို့ကဘာကိုရွေးပေးရမလဲဆိုရင်ကျွန်တော်တို့က page တစ်ခုထောင်မှာဖြစ်တဲ့အတွက်ကျွန်တော်တို့က create ဆိုတာကိုကျွန်တော်တို့ရွေးပေးရပါမယ်Okay တကယ်လို့မိတ်ဆွေက create ဆိုတာရေးပြီးသွားလို့ရှိရင်ကျွန်တော်ဒီအောက်မှာပေါ့နော်ဒီမှာ guest start ဆိုတာလေးကျွန်တော်ရှိပါတယ်ကျွန်တော်ဒီ guest start ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်ပေးပါတော့နှိပ်ပြီးတော့ဒီနေရာမှာကိုယ့်ရဲ့ page name ကိုကျွန်တော်တို့ရေးရမှာဖြစ်ပါတယ်ပြောမှဆိုကို page ကကိုက page တစ်ခုထောင်မယ်ဘယ်ဒီ page ကိုကိုကဘယ်လိုမျိုးခေါင်းစဉ်ပေးမလဲဆိုတာတော့စဉ်းစားရပါပေါ့နော်စဉ်းစားပြီးတော့ဒီနေရာမှာကျွန်တော်တို့ခေါင်းစဉ်ပေးရမှာဖြစ်ပါတယ် Okay ဒါဆိုရင်ကျွန်တော်ကဒါကိုခေါင်းစဉ်တစ်ခုပေးလိုက်တယ်ပေါ့နော်ပြီးပြီးတော့ကျွန်တော်တို့အောက်ကို next ကိုကျွန်တော်ဆက်နေပါမယ်ဆက်နေပြီလို့ရှိရင်ကျွန်တော်တို့ကဒီနေရာကိုတွေ့မှာပေါ့နော်ဒီနေရာမှာဆိုရင်သူကဒီ music brand ဆိုပေးထားတယ်ပြီးတော့ healthy and beauty ဆိုပေးထားတယ်ပြီးတော့ supermarket ပေါ့နော်ဒီလိုပေးထားတယ်သူကဒီလိုမျိုးပေးထားတယ်ပေါ့နော်ဒီလိုမျိုးပေးထားတဲ့ super data make ဆိုရဲကျွန်တော်တို့ထောင်နဲ့ပြပေါ်မှုဒီမှာပေါ့နော်ဒီလိုကိုကခုနမျိုး website နဲ့ပတ်သက်တာတွေဆိုရင်ဒီနေရာမှာclose ဆိုပြီးကျွန်တော်တို့ရိုင်းရှာလိုက်ပေါ့နော်process ဆိုပြီးကျွန်တော်ရိုက်ရှာလိုက်ပေါ့ရိုက်ရှာလိုက်ပါပြီးတော့ကိုက music နဲ့ပတ်သက်ပြီးလုပ်မယ်ဆိုရင်တော့ဒီမှာဆိုရင်သူပေးထားတဲ့ဒီ music brand ဆိုတာလေးကျွန်တော်ရွေးလိုက်ပေါ့နော်ဟိုကျွန်တော်ကကြတော့ခဏကျွန်တော်ကောင်းသိပေးခဲ့တာ Telegram blog ဖြစ်တဲ့အတွက်ကျွန်တော်က person နဲ့ blog ဆိုပြီးကျွန်တော်ရွေးလိုက်မှာပေါ့နော်โอเคဒီမှာကကြတော့သူက person နဲ့ blog ဆိုပြီးမပေါ်ဘူးပေါ့နော်ဒီမှာကျွန်တော်မပေါ်ဘူးပေါ့နော်မပေါ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီကောင်ကိုရွေးလို့မရဘူးပေါ့နော်ဒါဆိုရင်ကျွန်တော်တို့ဘာကိုရွေးရမလဲဆိုရင်ကိုယ့်ရဲ့ page ကကျွန်တော်တို့ဘာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့က share လုပ်မလဲပေါ့နော်ကျွန်တော်ညညပိုင်းနဲ့ပတ်သက်တာကြီး share လုပ်ပြီးမှဖြစ်တဲ့အတွက်ကျွန်တော်ဒီမှာ digital ဆိုပြီးကျွန်တော်ရိုက်ချလိုက်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော် digital creator ဆိုတဲ့အားလေးကိုကျွန်တော်ရွေးလိုက်မယ်โอเคဒီလိုမျိုးရွေးပြီးသွားပြီဆိုရင်ဒါတစ်ခုထပ်မကကျွန်တော်ပို့ရွေးလို့ရတယ်ပေါ့နော်တခြားအားလေးရွေးချင်တယ်ဆိုရင်လည်းဘယ်လိုလဲမျိုးကျွန်တော်တို့ဒီ set မှာကျွန်တော်တို့ရှာပြီးတော့ထပ်ပြီးတော့ကျွန်တော်တို့ထည့်လို့ရပါတယ်โอเคပြီးသွားပြီဆိုရင်ကျွန်တော်ဒီ create ကိုကျွန်တော်နှိပ်လိုက်ပါနော်โอเคဒါဆိုရင်ကျွန်တော်တို့ဒါ page setting ပေါ့နော် page setting ဒီနေရာလေးကိုကျွန်တော်ရောက်လာမှာဖြစ်ပါတယ်ရောက်ပြီဆိုရင်ကျွန်တော်တို့ဘာဖြည့်ရမလဲဆိုရင်ဒီမှာဆိုရင် bio မှာကျတော့ကျွန်တော်တို့ဒီ personal blog ဆိုရင် personal blog ပေါ့နော်ကျွန်တော်တို့ website နဲ့ပတ်သက်တာဆိုရင် website blog စီဆိုရေးပေးမယ်ဒီလိုကိုကတခြားအကြောင်းအရာတွေပေါ့နော်တခြားအရာတွေဆိုရင်လည်းဒီကိုယ့်ရဲ့ page နဲ့သက်ဆိုင်တဲ့ bio တွေကိုကျွန်တော်တို့ရွေးပေးရပါမယ်โอเคဒါဆိုရင်ကျွန်တော်ကဒီနေရာမှာ personal blog ဆိုပြီးကျွန်တော်ရွေးလိုက်ပါပေါ့နော်ဒီဒါဆိုရင်ကျွန်တော် personal blog ဆိုယူထားတယ်ဒီမှာ website ပေါ့နော် email တွေကျွန်တော်ဖုန်းနံပါတ်တွေဒီလိုမိတ်ဆွေကထည့်မှဆိုတော့အကုန်လုံးထည့်လို့ရတယ်တကယ်လို့မထည့်ချင်ဘူးဆိုရင်လည်းကျွန်တော်တို့ဒါကိုခြံထားခဲ့လို့ရပါတယ်โอเคဒီမှာတော့ကျွန်တော်မျိုးတွေပေါ့နော်ဒါလည်းကျွန်တော်တို့ထည့်လို့ရတယ်မထည့်ချင်ဘူးဆိုလည်းရတယ်ပေါ့နော်ပြီးတော့ဒီအောက်ဆုံးမှာကျတော့ကျွန်တော်တို့ကဒီမှာဆိုရင်သူက hour မိထားတယ်ပေါ့နော်ဒီပေးရပဲချိန်ချိန်မှာသူက active ဖြစ်မယ်လေပေါ့မိထားတယ်အဲ့မှာကျွန်တော်တို့ကဒီ24နာရီဖြစ်တဲ့အတွက်ကျွန်တော်တို့က24နာရီ all open ကိုကျွန်တော်ရွေးထားလို့ရတယ်တကယ်လို့ဒီနေရာမှာပေါ့နော်ကျွန်တော်တို့ကဒီကောင်တွေပေါ့နော်ဒီ location တွေကျွန်တော်တို့ဒီအပေါ်မှာ address တွေအကုန်လုံးဖြည့်ခဲ့ရင်တော့ကျွန်တော်တို့ပို့ပြီးတော့ page ကအောင်မြင်ဖို့အတွက်ကျွန်တော်တို့အလားအ share ပေါ့နော်တကယ်လို့ဒီကောင်တွေအကုန်မဖြည့်ခဲ့ဘူးဆိုရင် page ရဲ့ကျွန်တော်တို့ setting ရှင်တဲ့နေရာမှာနည်းနည်းလိုအပ်ချက်တွေရှိနေပြီတော့ကျွန်တော်တို့ page ရ reach ပေါ့နော်လူကျွန်တော်တို့ထင်သလောက်မရောက်တာမျိုးတွေကျွန်တော်ဖြစ်တတ်ပါတယ်โอเคဒါဆိုရင်မိတ်ဆွေရဒီနေရာမှာဖြည့်ခဲ့လို့ရပါဘောနော်ကျွန်တော်ကတော့မဖြည့်တော့ဘူး next ကိုဆက်သွားမယ်ဒီဆက်သွားပြီဆိုရင်ဒါကျွန်တော်တို့ရဲ့ page ပေါ့နော် page ကဒါpage ထောင်လိုက်တာပေါ့နော်အောင်မြင်သွားပြီလို့ကျွန်တော်ပြောလို့ရပါတယ်ဒီမှာပြီးတော့ဒီမှာပေါ့နော်ကျွန်တော်တို့ကပုံတွေထည့်လို့ရပါတယ်โอเคဒီမှာကျွန်တော်တို့က background ပုံရှိတယ်ပြီးတော့ဒီမှာဆိုရင် cover photo ရှိရပေါ့နော် cover photo ရဲ့ profile photo ရဲ့ကျွန်တော်နှစ်ခုရှိတယ်ပြီးတော့ဒီမှာ active button ဆိုတာရှိရပေါ့နော်ကျွန်တော်တို့ဒီ active button ကိုနှိပ်ပြီးတော့ကျွန်တော်တို့ကဒီတဲကသူပေးထားတဲ့ button လေးပေါ့နော်ကျွန်တော်ကြိုက်တဲ့ button ကျွန်တော်ရွေးလို့ရပါတယ်โอเคဒီမှာဆိုရင်ကျွန်တော်တို့ sign လိုက်ချိန်မှာလား start view shot လား
ဒါဆိုရင်သူပြောထားတာပေါ့နော်ကျွန်တော်တို့အဆင်ပြေတာကျွန်တော်တခုယူလို့ရတယ်ကျွန်တော်ကတော့ဒီ message ဆိုတော့ကျွန်တော်ယူခဲ့လိုက်မှာပေါ့နော် okay ယူပြီးသွားပြီဆိုရင်ကျွန်တော်တစ်ချက် save လုပ်ထားပါမယ် okay ဒီလိုမျိုးပြီးသွားပြီဆိုရင်ကျွန်တော်တို့နောက်ထပ် next ကျွန်တော်တို့ဆက်သွားပါမယ် okay ဒီနေရာမှာသူကကျွန်တော်ဖုန်းနံပါတ်ပေါ့နော်ဖုန်းနံပါတ်ကျွန်တော်တို့ထည့်လိုက်ရတယ်မထည့်လိုက်ရပါတော့ကျွန်တော်တော့မထည့်တော့ဘူးဖြစ်တဲ့အတွက် space ဆိုတာတွေကိုကျွန်တော်နှိပ်ပေးလိုက်ပါမယ် okay ဒါဆိုရင်ကျွန်တော်ဒီမှာကိုယ့်ရဲ့ page ကိုတော့ပေါ့နော် page ဖွင့်တာကျွန်တော်တို့အောင်မြင်သွားတယ်ပြောလို့ရတယ်အဲ့ဒီတော့ကျွန်တော်တို့ဒီမှာ invite friend ပေါ့နော် friend တွေကိုကျွန်တော်က invite လုပ်ခိုင်းတယ်ပေါ့နော်ဘာလို့ဆိုရင်ကိုယ့်ရဲ့ page မှာ like တွေများလာအောင် friend တွေ invite လုပ်ခိုင်းတယ်ကျွန်တော်ဒါမလုပ်တော့ပေါ့နော်ဒီနေရာမှာတစ်ခုတတိထားမှာဒီအောက်မှာ page ကဒီမှာဆိုရင် over တိုင်းလေးပေါ်နေပေါ့နော်ဒါကဘာလဲဆိုရင်ကျွန်တော်တို့ setting တွေအကုန်လုံးပြည့်အောင်ခုနဒီ setting တွေအကုန်လုံးကျွန်တော်ခုနရှင်းပြောတဲ့ location တွေကျွန်တော်တို့ဖုန်းနံပါတ်တွေဒါတွေအကုန်လုံးထည့်ခဲ့မယ်ဆိုရင်တော့ကျွန်တော်တို့ဒီကောင်ပေါ့နော် page head အားကျွန်တော်တို့ဒီလိုမျိုးဝါနေတာတော့မဟုတ်ဘူးပေါ့နော်ဒါကျွန်တော်ကအကုန်မဖြည့်ခဲ့လို့မို့ဝါနေတာပေါ့နော် okay ဒီနေရာရောက်သွားပြီဆိုရင်လည်းကျွန်တော်တို့ကဒါ next ကိုဆက်သွားပါပေါ့နော်ဆက်သွားပြီးရင်ဒါဆိုရင်ကျွန်တော်တို့ page လောက်တာကျွန်တော်တို့အောင်မြင်သွားပါပြီဒီဒါဆိုရင်ကျွန်တော်တို့ရဲ့ page ကိုတော့ရောက်သွားပြီပေါ့နော် okay ဒီလိုမျိုး page ဖွင့်ပြီးကျွန်တော်တို့လောက်တာဘာရလဲဆိုရင်ကျွန်တော်တို့ကဒီ Facebook ကသတ်မှတ်ထားတဲ့ကျွန်တော်တို့ follower 9000နဲ့minute view 6000ရခဲ့လို့ရှိရင်ကျွန်တော်တို့ပတ်စံစရှာလို့ရပြီပေါ့နော်ဒီ page နေပြီးတော့ပတ်စံစပြီးတော့ရှာလို့ရမှာဖြစ်ပါတယ်တကယ်လို့မိတ်ဆွေရခုနလိုမျိုးကိုယ့်ရဲ့ own creation video တွေမဟုတ်ဘဲနဲ့တခြားကျွန်တော်တို့မြန်မာ video စကားအတူလေးတွေဟာတာအတူလေးကျွန်တော်တင်ပြီးတော့ဝင်ပြီးရှာလို့ရပါတယ်ဒီကောင်ကကျွန်တော်ဘယ်လိုမျိုးရှာရမလဲဆိုရင်တော့ဒါကကျွန်တော်တို့ကြော်ညာ add တွေရှိပါကျွန်တော်တို့ကရှာလို့ရမှာဖြစ်ပါတယ်ဒီလိုခုနကကိုယ့်ရဲ့ personal blog မှာဆိုရင်တော့ဒီကိုယ့်ရဲ့ own creation video တွေဆိုရင်တော့ကျွန်တော်တို့ကခုနလိုမျိုး ISC ရှာပြီးတော့ကျွန်တော်တို့က personal video တွေအနေပြီးတော့ကြော်ညာထည့်ပြီးတော့ person ရှာလို့ရပါတော့ISC ရှောက်လိုက်ရှင်ရှောက်ပြီးဆိုရင်တော့ကျွန်တော်တို့ကဘာလဲဆိုရင်ကျွန်တော်တို့ရဲ့ video မှာပေါ့နော်ဗီဒီယိုမှာတော့ကြော်ညာလေးတွေတက်ပြီးနေကြမှာပေါ့နော်အဲဆိုရင်ကျွန်တော်တို့ကအဲ့ကြော်ညာလေးတွေနေပြီးဗီဒီယိုရမှာဖြစ်ပါတယ်ဒီလိုမိတ်ဆွေကဒီလိုမျိုးပေါ့နော် page တစ်ခုထောင်ပြီးတော့ကျွန်တော်တို့ခုနလိုမျိုးဈေးရောင်းတဲ့ page တွေဆိုရင်တော့ဒါကျွန်တော်တို့ကပတ်စံရှာဖို့အတွက်ဒီခုနလိုမျိုး ISC ရှာဖို့တော့အဆင်မပြေဘူးပေါ့နော်မိတ်ဆွေကခုနလိုမျိုး sharing လုပ်တဲ့လူတယောက်ဆိုရင်တော့ကိုယ့်ရဲ့ page ကို follower 9000ကျွန်တော်ရအောင်လုပ်ပြီးတော့ကျွန်တော်တို့ဘာလို့ရလဲဆိုရင် ISC ကျွန်တော်တို့ရှာလို့ရပါတယ် ISC အောင်ပြီးသွားရင်တော့ကျွန်တော်တို့ Facebook မှာကျွန်တော်တို့ video တင်တိုင်းကျွန်တော်တို့တွေနဲ့ခုနလိုမျိုးတလားပေါ့နော်ကျွန်တော်တို့ဒေါ်လာရနိုင်မှာဖြစ်ပါတယ်အခုဒီနေ့မှာကျွန်တော် share လုပ်ပေးခဲ့ရတော့ကျွန်တော်တို့ page တစ်ခုအလွယ်ကူဆုံးဘယ်လိုမျိုးထားလို့ရမလဲဆိုတဲ့နည်းလမ်းလေးဖြစ်ပါတယ်ဒီလိုဒီဗီဒီယိုလေးကိုကြည့်နေတဲ့ဆိုရင်ကျွန်တော် YouTube channel လေးကို like subscribe လုပ်ခဲ့လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်